လက်ရှိအချိန်တန်းပြည်နေရတဲ့အတီတီမှာကမြင်းနီကောင်းတွေပေါ်များပြီးအခိုက်ခံရရင်စခရပ်ထိုက်ဖတ်ဆိုတဲ့ယောဂကူးဆက်တွားနိုင်ပါတယ်အတက်အန္တရာယ်ထိခိုက်ဆုံးရှုံးနိုင်တာကြောင့်ကမြင်းနီကောင်းကိုမိဘပြည်သူတွေတီးရှိစေဖို့နဲ့အထူးသတိပြုကာကွယ်ကြဖို့အတွက်ကာကွယ်ရေးနည်းလမ်းတွေကိုတန်းပြည်ကျန်းမာရေးဌာနကနေတိုက်တွန်းနှိုးဆော်ထားပါတယ်အကောင့်တေးပြီးအစိတ်ပြင်းတဲ့အကောင့်တွေထဲမှာကမြင်းနီဆိုတဲ့အကောင့်လဲပါပါတယ်။ data အလိုက်အခေါ်အဝေါ်တွေကွဲပြားပြီးတချို့ကကမြင်းနီကိုမွှားလို့လဲခေါ်ကြပါတယ်။ကမြင်းနီကလူတွေရဲ့အသားနူးတဲ့အပိုင်းကပေါင်ရင်း၊ဂျိုင်း၊လေပင်နဲ့ဝမ်ပိုက်စားတဲ့နေရာတွေမှာကိုက်လေရှိပါတယ်။ကမြင်းနီကောင်တွေဟာအိမ်မွေးတိရစ္ဆာန်တွေဖြစ်တဲ့ကျွဲနွားတွေမှာတွေ့ရလေရှိပြီးတော့တောတောင်တွေအပြင်လူတွေနေထိုင်တဲ့ပတ်ဝန်းကျင်နဲ့စိုက်ပျိုးရေးခြံမြက်ခင်းကောက်ရိုးပုံစတာတွေမှာလဲခိုအောင်လေးရှိပါတယ်။လက်ပတ်ချံနဲ့တောင်ရလေယာလောက်ကန်တဲ့တောင်တူတွေအနေနဲ့အထူးသတိပြုကြဖို့လိုအပ်ပါတယ်။ဒါအပြင်ကြွက်ပိုးမွားတွေပေါက်ဖွာလေးရှိတဲ့နေရာနဲ့ကြောက်တုံးပုံတွေထင်းပုံတွေခြုံပုတ်တွေထူထားတဲ့နေရာတွေမှာကမြင်းနီကောင်တွေအဓိကခိုအောင်တဲ့နေရာတွေဖြစ်ကြပါတယ်။ဒါအပြင်မိဘပြည်သူတွေအနေနဲ့အဲ့ဒီနေရာတွေမှာတွာလာလှုပ်ရှားရာကနေမတိမတာကမြင်းနီကောင်တွေကမိမိတို့ရဲ့ခန္ဓာကိုယ်မှာကတ်တွယ်ပြီးအကိုက်ခံရနိုင်ပါတယ်။ကမြင်းနီကောင်အကိုက်ခံရပြီးရင်လူတွေအဖြစ်များတဲ့ယောဂလက္ခဏာကတော့ဖျားနာတာချမ်းတုံတာပြီးတော့ပြင်းပြင်းထန်ထန်ခေါင်းကိုက်ပြီးကိုယ်လက်ကိုက်ခဲတာတွေဖြစ်တတ်ပါတယ်။ဒါအပြင်အရေပြားပေါ်မှာအနီကပ်တွေဖြစ်ပေါ်လာတတ်ပါတယ်။ပြီးတော့ယောဂရဲ့ထူခြားတဲ့လက္ခဏာတစ်ရက်ကကမြင်းနီကောင်အကိုက်ခံရတဲ့နေရာမှာညိုမဲတဲ့အနာဖေးကွက်ဖြစ်ပေါ်လာပါတယ်။အဲ့ဒီအနာဖေးကွက်ကစလိတ်မီးနဲ့ထိုးထားသလိုအမဲဆက်ကလေးအဖြစ်တွေ့ရလေရှိပါတယ်။ကမြင်းနီကိုက်ပြီးကူးဆက်ခံလိုက်ရတဲ့စကရပ်ထိုက်ဖတ်ယောဂဟာကနဦးမှာတာမန်ဖျားနာတာလို့ယူဆရပေမဲ့အချိန်မီကုသမှုမခံယူရင်အလွန်အန္တရာယ်များပါတယ်။ယောဂပြင်းထန်လာရင်စိတ်ကြောင်ကြမ်းဖြစ်ပြီးတတိလစ်တာတွေဖြစ်ပွားနိုင်ပါတယ်။ဒီထက်ပိုပြီးဆိုးရတဲ့အခြေအနေကအဆုတ်နှလုံးအုံနောက်နဲ့တခြားကိုယ်တွေအင်္ဂါတွေပျက်စီးတာပြီးတော့တွေးယိုတာတွေဖြစ်ပွားပြီးတော့ကောက်ကောက်မုံမုံကုသမှုမခံယူရင်အထက်တည်ဆုံးတဲ့အထိအန္တရာယ်ရှိနိုင်ပါတယ်။လက်ရှိအချိန်ထိစကရပ်ထိုက်ဖတ်ယောဂအတွက်ကာကွယ်ဆေးမရှိသေးတာကြောင့်ကမြင်းနီကောင်တွေနဲ့ထိတွေ့မှုမရှိစေဖို့အထူးသတိပြုရမှာပါ။သတိပြုနေထိုင်ခြင်းကအရေးကြီးဆုံးသောကာကွယ်ခြင်းဖြစ်ပါတယ်။ခြုံရွယ်ထုံထားတဲ့နေရာတွေကိုအထူးရှောင်ရှားရမှာဖြစ်တယ်လို့အိမ်အပြင်ဘက်တွာလာရမှာလဲ EPA အတိအမှတ်ပြု DEET ပါဝင်တဲ့အရေးပြားဖျက်ဆေးဒါမှမဟုတ်လိပ်ဆေးတွေအတုံးပြုတင်ပါတယ်။ဒါအပြင်ခြေလက်အကာအကွယ်ဝတ်ဆင်ခြင်းကအကိုက်ခံရခြင်းကနေကာကွယ်နိုင်ပါတယ်။တောတွေးစခန်းချတူတဲ့အနေနဲ့လည်းအသုံးဆောင်ပစ္စည်းတွေကို 0.5 ရာခိုင်နှုန်းပါမထရင်ပါဝင်တဲ့ဆေးရည်နဲ့ပိုသက်တက်ဆင်နိုင်ပါတယ်။ကလေးတငယ်များတဲ့မိသားစုတွေအနေနဲ့ကလေးတွေကိုလက်နဲ့ခြေထောက်တွေပါလုံခြုံတဲ့အဝတ်စားတွေဝတ်ဆင်ပေးဖို့နဲ့ခြေလုံးစကားပါတဲ့ပကတ်တွန်းလှဲတွေကိုတုံးဖို့လိုအပ်ပါတယ်။အရေပြားဖြန်းဆေးတွေကိုကလေးရဲ့မျက်လုံးပါးစပ်နဲ့အနာရှိတဲ့နေရာတွေကိုဓာတ်ရိုက်မဖြန်းဖို့လိုအပ်ပြီးလူကြီးရဲ့လက်နဲ့အရင်ဖြန်းပြီးကလေးရဲ့မျက်နှာကိုလိမ့်ကြံပေးဖို့လိုအပ်ပါတယ်။မိဘပြည်သူတွေအနေနဲ့မိမိတို့ပတ်ဝန်းကျင်အတွင်းတွာလာလှုပ်ရှားရမှာကမြင်းနီကမကိုက်ခံရဖို့ကြိုတင်ကာကွယ်ရေးနည်းလမ်းတွေလိုက်နာဆောင်ရွက်ကြဖို့လိုအပ်ပြီးတော့အကိုက်ခံရပြီးဖျားနာတဲ့လက္ခဏာတွေဖြစ်လာရင်နှိစက်ရကျန်းမာရေးဌာနတွေကိုအချိန်မီတွားရောက်ပြီးစေဝါကူတာမှုခံယူကြဖို့တိုက်တွန်းနှိုးဆော်အပ်ပါတယ်။